ไปก็อีกก็6ดาวแล้วเนาะไม่ส่งเนี่ยอีกก็อีกก็แล้วแหละแหน่งท้าล่ะอย่างดีก็แหน่งท้าล่ะจ้องอยู่ก็ดองออกมามั้ยอ้ายเฮ้ยมิ้นท์ก็อ้าจ้องน่ะก้าไม่ซื้อแล้วกองจ้ะดิกองเนี่ยอ่ะเหมียวอ่ะงาดีมั้ยงาไม่ว่าแล้วล่ะเฮ้ยงาไม่เหลวล่ะงาไม่ซื้อแล้วมั้ยอืม ดูอีดาวก็อีชื่อดิเมนะอะลอกองเนี่ยล่ะลูกโหเรื่องอะไรอ่ะตัวเราไม่เจอเลยอะลอกองเนี่ยล่ะลูกไอ้ท่านไม่ว่าบาเล่ลูกบัวดิกามาเค้านี่ไปพูดอย่างละเนี่ยเมียวเมียวกาเมียวอ่าเดี๋ยวกูไปหน้าหมดอะลอกกูไปหน้าไอ้กาเวไปเนี่ยมาอะลอกกูไปหน้าเลยอีบัวก็ลุงเหงดิเปาะดามันเลยอ่ะดุริยะจองเสียหลูเว ไม่รู้ไม่นี่อ่ะเขาไม่ได้เล่นงานกันหรอกไม่รู้ไม่นี่นี่โน้ตแบบจะบุกไปเลยเฮ้ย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 นี่โน้ตแบบจะบุกไป
Hablo que a mi tío. ¡Eh! Hola. Mira, Yeah.
ေးလေးပါတဲ့အတွက်ဒိုလေးကြောင်းလိုက်ကအပီးတော်တော်ကျန်းလာပြဒီပွဲမှာไปมาเย่บลาปอกอ่ะ300บาทเนี่ยจะไปဟုတ်တယ်အာကြီးကကုသလတ်တာပါ။အာမင်းဒီပွဲမှာရှင်ရင်လည်းမင်းဟိုကလုံးမရမှာ။အေးအေးအေးတရားတော့ကားချိုးတော့မနော်။ဘာလို့ရကြီးထိုင်ကြီးရမကောင်းကိုမင်းကြောင့်ကိုရောပြောဆိုတာအားလုံးပြေတော့ပြီလားကိုတော်ရအောင်ကြောင့်အားလုံးရတယ်ဗျာဘာလို့ရကြီးဘာတိမဲသိနေတာလဲဟုတ်တယ်ကိုသူပြေနည်းနည်းဆိုမကောင်းဘူးပြည်အောင်လို့ပြင်ရပြန်ရအောင်ရေးတူဘူးတော့ဘာမှမရဘူးလေဘာလို့ပြောတော့ကောင်းလိုက်တော့အနေရပဲနောက်ပိုင်းခိုက်ရတာများတယ်ပြည်သူလေးတွေရပါတယ်ပါတာပေါ်ပါပါခုနလာကြည့်တာမင်းများမဟုတ်ပါဘူးအေးချက်မောင်းရေးမတွေ့လိုက်တာကျွန်တော်ကလေးနှစ်ယောက်နဲ့နှစ်တက်ပွဲရှိတယ်2 7ဒီ LS စင်ရဲ့အဲ့ဒါဆိုရင်မင်းလည်းကြည့်နေရဲ့မကြည့်နဲ့လေအဲ့ဒါသွားဝင်လိုက်တော့3စစ်ပါမျိုးလေးတို့ပြန်လိုက်လာပြီဗျI'm ready.
7 triba. Okay.
ကျန်းတာကဒီပွဲကဟုတ်အဲ့အသေးလေးကတော်တော်ကောင်းတာအသေးလေးနေရာကျန်တဲ့လူဆိုရင်ဆော့လေအသေးလေးကထင်းထင်းကားကောင်းတယ်လို့အဲ့ကောင်ဘာလို့မဟုတ်တာစားဘက်ကလည်းအာကြီးစားဘက်ကလည်းနေရာဆိုကောင်းတယဒီပွဲကနေရာဘက်ကကြေးပွင့်ထားတာဗျာဒီမပါဘူးညီသူတွေပဲဒီမှာအကုန်လုံးဥပြောင်းကလာတစ်ခွက်လောက်ပါဟမ်ဟုတ်ကဲ့ဟောင်းတယ်ကောင်းတာကွာစားပဲခက်တယ်လေးရတယ်အဲ့ဘေးလိုလားဘေးလိုအမှန်ကဲမင်းတို့ဟိုကျွန်တော်အပြင်မှာတို့ခက်ကြတာလိုက်လို့ရတယ်ကြာပြီဟာထဲမှာပဲဟုတ်တယ်စားပစ်ပါကောင်းတယ်ဗျာဘက်ကင်းမှာမဟုတ်ဘူးစားပစ်ပါကောင်းတယ်ဂုံကြီးဂုံကတော်တော်ကောင်းတယ်ဒါတော့နေရာဘက်ကကြီးမဲဒုံတော့ဘယ်လိုမျိုးလေးကောင်းနိုင်တယ်ခက်ကြောင်းသားသုံးတယ်ဒါနေရာဘက်ကကြီးတာထွက်တာနော်ဒါသုံးဘက်ကမထွက်ရဲကြလို့မဟုတ်ဘူးဒီဘက်ပြင်ကျွန်တော်နှစ်တက်ပွဲအပြာနဲ့ကလေးမဟုတ်ပါဘူးဒါလူကြီးပါ तू ဟိုဟာအသေးလေးပဲခေါ်တယ် तू လည်းတော်တော်ကောင်းတယ်ဗျာเออโอล่าเอาเดี๋ยวไม่เอาล่ะบรรพบุรุษอย่าใจไว้ว่ะโอดีอ่ะโอดีอ่ะโหพอจบมั้ยเหรอพอจบไอ้เซ็งไม่เอาอ่ะไอ้ตาเวเนี่ยแล้วก็เลยตัวโดนมันไม่ได้หรอกเนาะဟုတ်ဖို့လားဟုတ်လားဟုတ်ပါဟုတ်ဖို့ဆိုတော့ဒါရှုံးလို့လည်းရပါတယ်ဟုတ်သမားတည်ပြီဗျာတည်ပြီလူလေးကြောင်းလိုက်ကမန်းလေးရန်ကုန်ဒုတိယကြောင်းဆရာလို့ပဲပြောရမှာအပေးကျန်းတဲ့နေရာပြောတာပါအပေးတားကျန်းတယ်ဒါရက်အမှုကရရတာဒီလိုကြီးနေပြီကတက်ဝါဒီခပ်ဒူဒူဒူကလာကတက်ကတက်လေတော့အရေဘာကလာဝနိချနာครับမဝန်ဖဲไงဝေးဝေးမင်းဖုံးပေးပါဦးဥပ္ပဥပ္ပ
ကောင်းတာကွာအာကြီးကအစ်ကတည်းကအဲ့လိုပဲကွာအဲ့လိုပဲကွာမပေးတဲ့ဦးဒီပွဲရမယ်မဆက်တဲ့ဦးဒီလားအာကြီးပါတယ်ဆိုမဆက်ဘူးအာကြီးကဒိုးချင်းရောကန်ချင်းရောရှိတယ်အဲကျောင်သူတို့ကတိတ်ခြေသားဝဲတွေမကစားဘူးပြသူတို့ကနေရှင်နယ်တည်ဆံကစားတာခေကျောင်းသားအခုတောင်ဒါခြေသားဝဲတိတ်မလွတ်ချင်ကြဘူးသူတို့ကနေရှင်နယ်ပွဲတွေကိုပဲအဓိကထားတယ်ကလေးတွေသူကြတော့ကံမှုတရားနဲ့ခဲ့ပြီးတော့ကျန်တဲ့ယောက်ျားလေးတွေမချေဘူး။ကိုမင်းကိုသုံးနေဆောင်းမလိုက်ပါနဲ့မန်လေးက3နေကြပြီ။ကိုမင်းလေးတွေပဲရှိရနော်။ဘယ်ဘက်လောက်မဟုတ်ပါလား။ဟာကြီးအာဘယ်ဘက်လောက်မလဲ။ပြန်ရောက်ဝင်ရှိလား။အဲ့ဝမ်းဝမ်းပွဲရ။ရှိရတယ်။ကိုမင်းတခါမပေါ်တူဝမ်းလည်းပေါ်ဖြစ်တယ်။ဒီကစီဖို့နဲ့ကားစီးရောက်စီးစီး။ကျန်တယ်ဟုတ်ပါနှစ်ယောက်ပါရှိမှာ။အော်ဒီကသူဆောင်းမလိုက်တိတ်မတရားဘူး။ဟိုင်းမန်တော့ကပေးလို့အားမရလို့မြန်မာပြည်တော့ကပေးတယ်။မောင်ကျောင်းသားပေါ့ကျွန်တော်။ဟာဒါလည်းကျေးဇူးတော်လို့ဆက်နေရမယ်။ဘာရင်းလဲကွာ